အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Baseball Reaction Channel ကနေကြိုဆိုလိုက်ပါတယ်ခင်ဗျာအခုဗီဒီယိုကတော့ Boeing New Music ကရေးပေါ်သတင်းပေါ့နော်အထူးသတင်းအနေနဲ့ထုတ်လွှင့်ထားတဲ့ဗီဒီယို file ပဲဖြစ်ပါတယ်နော်အားလုံးတည်ပြီးသားဖြစ်တဲ့အချိန်ပဲ B2C ရဲ့ဥပဒေပေါ့နော်မနေ့ကပဲအသက်သွင်းလိုက်တယ်ပေါ့နော်အဲ့ဒီပုံမှာ Boeing New Music ကဘယ်လိုမျိုးလုပ်ရမလဲဘာလဲဆိုတဲ့အားပေါ့နော်ဒီရင်ချက်လက်ပြီးပြောထားတဲ့ဗီဒီယို file ဖြစ်ပါတယ်နော်ကျွန်တော်တစ်ချက်လောက်တွားကြည့်လိုက်အောင်နော် Federal Democracy ပြည်ထောင်စုနိုင်ငံတော်တက်မှနိုင်ငံသားတိုင်းရင်းသားညီကောင်မောင်နှမများအားလုံးတို့ဒီဖော်လာ၁၇ရက်နေ့မနေ့နှုတ်ဆက်စကားနဲ့တော်လမ်းမနဲ့ခင်းပါခင်ဗျာမနေ့တုန်းက၁၀ရက်နေ့မှာကျန်းဖက်ဖက်စစ်အုပ်စုဘက်ကထုတ်ပြန်လာတဲ့ဥပဒေဆိုတဲ့ထုတ်ပြန်ကြေညာချက်နဲ့ပတ်သက်ပြီးပြည်သူတို့အကြမ်းဖျင်းတင်ပြစရာရှိပါတယ်ရမွေအာဏာလုယူထားတဲ့လူမျိုးလုံးတပ်ဖြတ်မှုရာဇဝတ်မှုကျူးလွန်နေတဲ့ပြည်ခံအုပ်စုထုတ်ပြန်တဲ့မိတိကြေညာချက်မဆိုသည့်တရားဝင်မှုလည်းမရှိဥပဒေရလည်းကြောင်းကျိုးစီလောင်မှုမရှိတဲ့အပြင်ပြည်သူရွေးကောက်တင်မြှောက်ထားတဲ့အုပ်စုလည်းမဟုတ်တဲ့အတွက်ကြောင့်ဒီဥပဒေဟာပြည်သူအလုံးလိုက်နာစရာမလိုအပ်တဲ့ဥပဒေဖြစ်ကြောင်းဥစွာအတည်ပြုပါရစေ။ဒါပေမဲ့လူခွင့်မရှိဥပဒေမရှိထင်ရှားရက်ဆက်ရိုင်းဆိုင်ကြမ်းကြုတ်စွာအကြမ်းဖက်ဆောင်ရွက်နေတဲ့ဖက်စစ်အကြမ်းဖက်အုပ်စုတွေတော့သူတို့ထိန်းချုပ်ထားနိုင်စေရှိတဲ့မျိုးပြကကြီးလက်ကပြည်သူလူငယ်တချို့အတွက်ကြီးစွာသောဘေးအန္တရာယ်တရောက်လာနိုင်ခြင်းရှိတာမို့လို့ဒီအခုသဘောထားတင်ပြချက်ကိုထုတ်လွှင့်ရခြင်းဖြစ်ပါတယ်အခုတို့ရဲ့ထုတ်ပြန်ကြေညာချက်ကိုကြည်ချင်းအဖြစ်တို့သည်လွန်ခဲ့တဲ့လပိုင်းတွင်းကပြည်သူစစ်ဆိုပြီးအမိပြုကယူစော်ဒီအဖွဲ့တစ်ဖက်မိခံပြည်သူစစ်အဖြစ်ကြေးရွာတွေကနေဆင့်ခေါ်ခဲ့ပါတယ်ကြေးရွာတယောက်ကို6ယောက်10ယောက်ကနေပြီးတော့လူကြီးပေါ်မူတည်ပြီးတော့အယောက်20 30စသဖြင့်တို့ဆင့်ခေါ်ခဲ့ပါတယ်တို့ရဲ့အတင်းအဓမ္မသွတ်သွင်းထားတဲ့အုတ်ချွေရည်ရန်နရကတဆင့်ဆင့်ခေါ်ပေမဲ့ပြည်သူများကကြောင်ကြကြဖီဆန်အာခံပြီးစည်ရင်ပေးသွင်းခြင်းမရှိကြတဲ့အတွက်အခုနောက်ဆက်တွဲခြေလှမ်းတစ်ခုအနေနဲ့ဥပဒေလိုပြဋ္ဌာန်းပြီးအတင်းအဓမ္မလူစုပေါ်တာဆွဲစစ်ထဲသွင်းပြီးအသေးခံခိုင်းဖို့ဖက်စစ်အကြမ်းဖက်အုပ်စုကနောက်ဆုံးအနေနဲ့စူးစမ်းလာခြင်းဖြစ်ပါတယ်။ချက်ဆက်ပြီး။အဲဒါနောက်ဆုံးအနေနဲ့စူးစမ်းလာတယ်လို့ကျွန်တော်ပြောတယ်လေ။အခုလက်ရှိသူတို့ထုတ်ပြန်တဲ့ဥပဒေဟာသူတို့အတွက်နောက်ဆုံးအခြေအနေဖြစ်ပါတယ်။နောက်ဆုံးငင်းငါနီစီဘီခွဲ့ဖုံငနဲ့ထောက်တော့ဖို့ရှိတဲ့စီငွေစဆုပ်ပြီးလုတ်တဲ့ပုံပဲရှိပါတယ်။ဘုသူတို့ပြန်ခန်းလာတဲ့ဥပဒေရ18နှစ်ကနေအသက်30ကျော်ပညာသည်ဆိုရင်40ကျော်အတွင်းမှာရှိတဲ့လူငယ်လုံမငယ်မျိုးသားမျိုးသမီးအားလုံးဟာမဖြစ်မနေစစ်မှုထမ်းရမယ်ဆိုပြီးဆင့်ခေါ်ထားပါတယ်။ဒါပေမဲ့ချွင်းချက်ပါလာတာကိုကြည်ချင်းအဖြစ်ကျွန်တော်တို့ကြိုတင်ခံမိုင်းနေတာကသူတို့ကိုထောက်ခံတဲ့အုပ်စုတွေသူတို့ရဲ့စစ်ဗိုလ်ချုပ်သားသမီးတွေနဲ့သူတို့မသေးစေလိုတဲ့သူတို့ကိုထောက်ခံသူအင်အားစုတွေအတွက်တော့ကြိုတင်ကင်းလွတ်ခွင့်ပေးဖို့အကန့်အသတ်တွေပါထားတယ်ဆိုတာကိုတွေ့ရှိရပါတယ်။ဒါကြောင့်မလို့အကြောင်းအမျိုးမျိုးကြောင့်လက်ရှိနွေဦးတော်လှန်ရေးကြီးမှာမပါဝင်နိုင်တဲ့ကြီးလက်မျိုးပြကလူငယ်လူတန်းစားတွေအတွက်စေနာနဲ့လေးနဲ့တော့အကြံပြုစကားပြောကြတယ်။အဓိကကြီးလက်ကလူတွေပေါ့နော်အဓိကအကြောင်းအမျိုးမျိုးကြောင့်ဆိုတဲ့နေရာမှာတချို့ဟာတော်လှန်ရေးကိုစိတ်လူလျက်ပါဝင်မှုစူးစမ်းခြင်းပါတယ်။တော်လှန်ရေးနယ်ပယ်ကိုလည်းရောက်ခဲ့ပူးပါတယ်။စစ်တင်နန်းလေးလေးတက်ခဲ့ပူးပါတယ်။ဒါပေမဲ့အကြောင်းမျိုးကြောင့်လက်နက်မလုံလောက်တာနဲ့အုပ်ချုပ်တဲ့စီမံခန့်ခွဲမှုပေါ်မှာကျင့်တတ်မှုမရှိတာနဲ့နောက်ဆက်တွဲနောက်မှကြံခဲ့တဲ့မိဘတွေရဲ့မိသားစုတွေရဲ့စာဝတ်နေမှုကျန်းမာရေးအဆုစုလူငယ်ရေးကိုစိတ်မချတာနဲ့အစတဲ့အကြောင်းအကျောင်းပြန်လာတဲ့လူတွေလည်းရှိတယ်လို့တော်လှန်ရေးကိုကိုယ်ထိလက်ရောက်ပါဝင်နိုင်မှုဘလို့မှအခြေအနေမပြေးတဲ့မိဘမိဘဖောက်ဖို့လှုပ်ကျွေးနေရတာတွေဘလို့မှစာဝတ်နေရေးအတွက်အဆင်မပြေလို့ရုန်းကန်ပြီးတော့ရက်တည်နေရတာတွေသတင်းချက်လက်ပြည့်စုံစွာမရလို့အခြေအနေတွေကိုဟိုအကဲကြီးဒီကဲကြီးနဲ့ကြည့်ပြီးတော့ဒီသုံးနှစ်တာကာလအတော်တွေဖက်စစ်အကြမ်းဖက်အုပ်စုရဲ့လုပ်ရက်တွေကိုစောင့်ကြည့်ခဲ့ပြီးတော့မှန်သလားမှားသလားစဉ်းစားခဲ့တဲ့ပုံကိုယ်တွေအတွက်တော့အခုချိန်ဟာပြက်ပြက်သားသားတစုံတရာကိုစဉ်းစားရတော့မယ်မဖြစ်မနေလဲလှုပ်ဆောင်ရတော့မယ်ကာလကိုစေအုပ်စုကနှုံးပို့လိုက်ပြီးဖြစ်ပါတယ်အခုဆိုရင်လူငယ်တို့တွေကိုအတင်းတမဆင့်ခေါ်ဆိုပါလိမ့်မယ်အကြံပဒံဖန်ဆီးပါလိမ့်မယ်နူးညံ့တဲ့ဥပဒေနဲ့အညီဆင့်ခေါ်ရဲဆိုပြီးကဘာကိုမြင့်လက်ပြပါမယ်အမှန်တကယ်တော့မြေပြင်မှာရှိတဲ့တွေ့သည်မြလူငယ်လုံမငယ်အားလုံးကိုတရကြမ်းဖန်ဆီးပါကဲပြောပြီဖန်ဆီးပြီးတော့စစ်တင်တန်းမှာငရေခန့်ကဲ့သို့ရိုက်နဲ့ညင်းစဲနောက်ဆုံးမူရစီတားကောင်ဖြစ်ရိုက်သွင်းပြီးတော့စိတ်ကြွစေးတဲ့အတင်းကျွေးပြီးတော့စိတ်ရိုက်စိတ်မိုင်းတွေတွတ်သွင်းကသူတို့ရဲ့လူစိုးခိုင်းရဲ့ခိုင်းဝင်တွေအဖြစ်ပုံသွင်းပါလိမ့်မယ်ပြီးရင်ရက်ဆက်ကြမ်းကြုတ်တဲ့လူသားလိုင်းလုံးတံတန်းနဲ့ကျွန်တော်တို့ရဲ့အခုလူဦးတော်လိုင်းရဲ့အရှိန်အမြင့်ဆုံးဖြစ်လာတဲ့အပိသက်နေပြည်တော်ခုသိမ့်ပိုက်တော့မဲ့အစီအစဉ်တွေကိုဟန်တားနိုင်ဖို့လူသားတိုင်းအဖြစ်အခုတရကြမ်းဖမ်းဆီးလာတဲ့လူငယ်လူမငယ်တွေကိုအသေးခံခိုင်းပါလိမ့်မယ်ကျွန်တော်ရက်ဆက်သူရဲ့ဖက်စစ်အကြမ်းဖက်တပ်တဲမှာနှစ်ပေါင်း5560အမှုထမ်းဆောင်ခဲ့တဲ့ဆိုတဲ့စစ်တီအမြောက်များဟာအခုဆိုရင်တမလွန်ကိုကြောက်သွားကြပါပြီ။မာရွင်းနဲ့ဘက်မှာရမ်းမိပြီးတော့ပြတ်သားတဲ့ဆုံးဖြတ်ချက်နဲ့
ပြည်သူအတွက်ဆိုတဲ့တစ္ဆာကိုမဆောင်တည်တဲ့အတွက်ကြောင့်တစ္ဆာဘောက်တွေသွားလာမ်းဖြစ်စံဖက်ဖက်စစ်တပ်ရဲ့လက်ပါစီအနေဆုံးအင်အား6000မှတသိန်းနီးပါးတမနေအောင်နော်ရရှိသွားပြီဖြစ်တယ်တချို့ကဖက်ပြေးလူမြောက်ဖက်ပြောင်းခိုလိုသွားကြပြီဖြစ်တယ်အဲ့တော့အင်အားမရှိတော့တဲ့အတွက်ကြောင့်ဖက်စစ်ဂျမ်းဖက်လက်ပါစီစစ်ဘိုလ်ချုပ်တွေဟာပြည်သူလူငယ်လူမငယ်တွေမြို့ပြကကြီးလက်ကယူသားတော့စ
ွင်းပို့ဖို့ပြင်ဆင်လာပြီဖြစ်တယ်ဒီတော့ကျွန်တော်တို့အနေနဲ့အကြံပြုချင်တာကလာရောက်စင့်ခေါ်မှုကိုတတ်နိုင်သမျှရှောင်လွှဲနိုင်ဖို့လူမျိုးနေမိတွေကိုလူငယ်တွေခိုးလုံးမှာထွက်လာပါလာရောက်ပူးပေါင်းကြပါပင်ပန်းဆင်းရဲမှုတော့ဖျက်ဆီးရမှာပေါ့ဘာလို့လဲဆိုတော့ရှစ်ဖြစ်နေတဲ့ကာလဖြစ်တယ်ပြင်းထန်မှုဆင်းရဲမှုကြမ်းတမ်းမှုအချိန်မြွေအသက်ပေးအန္တရာယ်နဲ့ရင်ဆိုင်မှုတော့ကြုံရမှာပေါ့အဲ့လူမျိုးနေပေတွေကိုထွက်လာနိုင်ပြီးတော်လိုင်းအင်အားစုကိုရာရာနေရာကထင်းခုတ်ပြီးတော့ပဲကူဝကူဝဒီဇံမုတ်ထန်းအထက်ရိတ်ခါဘုံထန်းအထက်ကင်းမဲ့ဆောင်းဆောင်းရတဲ့အလုပ်ဝင်လို့ကူမယ်ဆိုတဲ့ပိုင်းဖြတ်မှုနဲ့ထွက်လာပါတော့နောက်တန်းမှာရှိနေတဲ့နောက်မှာကြံခဲ့မဲ့မိို့ဖောက်ဖို့ကိုလည်းပဲကြော့ခဲ့ပါနှုတ်ဆက်ခဲ့ပါဘာကြောက်လဲဒီလိုမှမထွက်ရင်လည်းဖက်စစ်ကြမ်းဖက်တက်ခဲ့အဓမ္မဖန်စီချင်းခံရပြီးတည်တွင်းပို့ခံမှာဖြစ်တယ်အဲ့တော့ဖက်စစ်အကြံပေးတိုက်ခဲ့အတ္တမဖန်းစည်းခံထားရတဲ့ဒဇာကန်ဒီအဖြစ်တည်တွင်းကိုအတင်းအဓမ္မပို့ခံရမယ့်အခြေအနေအင်မတန်ကြီးကလာတဲ့အချိန်မှာတော့ဒေါ်လင်းဘက်ကိုခြေစုံပြုတ်ကိုကြိုးစားဖို့လိုပါတယ်။ဒါပထမတစ်ချက်အကယ်၍သာဒေါ်လင်းနေဘက်ဘက်ကိုထွက်လာနိုင်မှုမပိုင်ဖြန့်နိုင်မှုအခြေအနေမပေးဘူးလမ်းသွားလမ်းလာအခြေအနေမရဘူးဆိုရင်ဘလို့မှလည်းရှောင်လွှဲလို့မရနိုင်ဘူးဆိုရင်စင့်ခေါ်မှုနောက်ကိုလိုက်သွားပါအခုဆိုရင်ကျွန်တော်နဲ့ချိတ်ဆက်လက်ဒီညာပိုင်းတော့တည်းမှာပဲအမြောက်အများချိတ်ဆက်ခွင့်ရပါတယ်ကျွန်တော်ကိုအကြံစီတောင်းလာပါတယ်အချို့လေသူတို့လုံးမဲ့အစီအစဉ်တွေပြောလာပါတယ်။ဥမာဆိုလို့ရှိရင်ဒီတော်လိုင်းဘက်ကိုလာရောက်ပူပေါင်းမှုမဖြစ်နိုင်တဲ့ရင်းထဲမှာမျိုးသိပ်ကျိတ်မိနေတဲ့စစ်မှုထမ်းကြီးတွေရဲ့တားသမီးတွေရှိပါတယ်။လက်ရှိစစ်မှုထမ်းတဲ့ဗိုလ်မှူးချုပ်တို့ဗိုလ်ချုပ်ကြီးတွေတားတွေရှိပါတယ်။သူ့ဖေလို့ရကိုလည်းသူတို့မကြိုက်ဘူး။အဖေကလည်းခွင့်မပြုဘူး။တော်လိုင်းဘက်ကိုသွားဖို့။အဲ့တော့သူတို့ကဘာပြောလဲဆိုတော့ကျွန်တော်ဖေကတော့တော်လိုင်းကိုသွားဖို့ခွင့်မပြု။သူကိုယ်တိုင်လည်းမကြိုက်ပေမဲ့သူနေနေရတယ်။အခုအတင်းတမစစ်မှုထမ်းခိုင်းမှုသူ့ကိုစင့်ခေါ်ပြီးဆိုသူဝင်မယ်။ဝင်ပြီးရသလောက်တက်တွေစုယုံပြီးရင်တော်လိုင်းဘက်ကိုပူပေါင်းမယ်။နောက်တယောက်ဆိုရင်ဘယ်လောက်ပြောလဲဆိုတော့သူ့ဖေကဗိုလ်မှူးချုပ်ဟောင်းမှာတဲ့ညင်းစားပေးခံထားရတာပါတဲ့အခုသူ့ဖေကလည်းပြန်လည်ဆင့်ခေါ်နေတယ်သူ့ကိုလည်းစစ်မှုထမ်းအသက်ထမ်းမှာအကျုံးဝင်လို့သူလည်းစစ်မှုထမ်းမှာဖြစ်တယ်အဲ့တော့တားဖာနေလုံးပြန်ဝင်ကြမယ်တဲ့သူ့ဖေကဗိုလ်မှူးချုပ်ဆိုလို့ရှိရင်တပ်ကိုပြန်ဦးစီးခွင့်ရပြီဆိုတာနဲ့တပ်အားလုံးစီမံစုယုံပြီးတော့တော်လိုင်းရဲ့ဘက်ကိုလုံးဝအပြီးပိုင်ပူပေါင်းပူးပြောင်းမယ်လို့ဆုံးဖြတ်ထားပြီးဖြစ်တယ်ဆိုလိုပါတယ်အဲ့တော့ကျွန်တော်အကြံပြန်ပြောပြတဲ့အစီအစဉ်တွေကိုနားလည်မယ်ထင်ပါတယ်အဲ့တော့ဝင်ပါဝင်လိုက်လက်နက်ယူလိုက်အေးမူရစီရဲ့တားကောင်းမဖြစ်စေနဲ့သူတို့ရဲ့လူရုပ်လူရုံးလူစုလူစိုးလူသွန်းတွေရဲ့ရက်ဆက်ကြမ်းကြုတ်သောဥပဒေမဲ့ချိုးဖောက်သူတွေထဲမှာပါဝင်ကျူးလွန်သူမဖြစ်စေနဲ့စုဖွဲ့ပါပါဝင်ပါလက်နက်ယူပါအချိန်မီွေစစ်မြေပြင်တနေရာမကြခင်ရောက်လာမှာရောက်လာတဲ့အခါမှာအလံပြူထောင်တင်နာထောင်ကျိုးရင်ချိတ်ဆက်ပြီးတော့မိမိကိုအမိန်ပေးနေတဲ့အကြမ်းဖက်စစ်တပ်ကစစ်ဘိုလ်ဆိုဖက်စစ်ဘိုလ်တွေကိုပြန်လည်ပြစ်ခတ်တပ်ဖြတ်ပြီးဒေါ်လိုင်းဘက်ကိုလက်နက်တကွအပူပေါင်းမှာအဲ့လိုမျိုးမြန်မြန်နဲ့များများလုံနိုင်လေလေသူတို့ဖက်စစ်တိုက်ရဲ့အင်အားလုံးဝချိနဲ့လက်နက်တွေဆုပ်ယုပ်ပြီးသူတော်လိုင်းဖက်မှာလက်နက်တွေတဟုန်တို့တိုးပွားလာပြီးတော်လိုင်းကြီးကိုအချိန်ကြိုတိုးတက်မှာအောင်မြင်ပြီးဆုံးသွားနိုင်မယ့်အနေအထားရောက်လာပါလိမ့်မယ်။အဲ့တော့ကျွန်တော်တို့ပြည်သူတရားလုံးလူငယ်တို့တရားလုံးခုချိန်မှာ do or die လုံးမလားအသေးခံမလားပြက်ပြက်သားသားပိုင်းဖြတ်ဆုံးဖြတ်မယ့်အချိန်ဖြစ်နေပြီ။ကျွန်တော်တို့တော်လိုင်းနယ်ပယ်ကလူငယ်တို့အားလုံးတော်လိုင်းနယ်ပယ်မှာရောက်ရှိနေတဲ့ပြည်သူအားလုံးကတော့လွတ်လပ်ပြီးဖြစ်တယ်။ဖက်စစ်အကြမ်းဖက်တိုက်ရဲ့စင့်ခေါ်ဖမ်းဆီးခြင်းကိုခံရမှာမဟုတ်ဘူး။တိုးတော်အားလုံးဟာရာအနေအကျော်အနေအကတော်လိုင်းကြီးကိုပါဝင်ထမ်းဆောင်နေကြပြီဖြစ်တယ်အဲ့တော့မျိုးပြနဲ့ဖက်စစ်အုပ်စုရဲ့ကွက်ကွက်လေးသာချုပ်ထိန်ထားနိုင်တဲ့နေရာကပြည်သူလူငယ်တွေခုချိန်မှာ do or die လုံးမလားအသေးခံမလားဖက်စစ်ကြံဖဲတက်ရဲ့လက်ပါစီဖြစ်နေတော့အသေးမခံပါနဲ့ရဲရဲပြောင်ပြောင်းတဲ့ဆွလွန်ဆွန်စားမှုတွေနဲ့အတွင်းဒီဖောက်ဝင်ပါလက်နက်တွေရအောင်ယူပါပြည်သူဘက်ကိုတော်လိုင်းရဲ့ဘက်ကိုပူးပေါင်းကူးပြောင်းပြီးတော့ဖက်စစ်အာဏာရှင်စနစ်အပြည့်ပြုတ်ချိန်မုံရေးကိုရဲဝတ်ပြောင်ပြောင်းစွာဝင်ရောက်ထမ်းဆောင်ဖို့ရှိသည်မယရာဓုအာနာမိသားစုတန်ခေါင်းစဉ်အားလုံးစွန့်ပြီးတော့ကျွန်တော်တို့အားလုံးဂျိုင်းတို့ရုံးရင်ကဲနှစ်လတော်တွင်ဖက်စစ်မြောင်းလိုင်းရဲ့အာနာရှင်စနစ်အကြံဖက်စနစ်ကြီးလုံးဝပြိုပြက်သွားလိမ့်မယ်လို့ကျွန်တော်ရဲရဲကြီးပြောရပါတယ်ပြည်သူအားလုံးသူတို့ပြည်လူငယ်အားလုံးပြတ်သားတဲ့ခိုင်မာတဲ့ဆုံးဖြတ်ချက်နဲ့ရဲဝန်းနဲ့ဆောင်ရွက်ချက်တွေကိုအတူတူဆောင်ရွက်ကြမယ်ဆိုရင်လက်ရှိစည်းလုံးညီညွတ်မှုဖြစ်တဲ့တိုင်းရင်းသားခေါင်းဆောင်ကြီးများရွေ့နေတဲ့သွားနေတဲ့တင်းတင်းကားပြွာမြောက်တဲ့ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုနိုင်ငံတော်တဲ့တည်ဆောက်ရေးအခင်းကြီးကြီးဟာမကြခင်ရုံလုံးပေါ်ထွက်လာမှာဖြစ်ပြီးကဘာကြီးကအန်ကြီးပွဲကောင်းလောက်အောင်အောင်မြင်မှုတွေကိုစခုနိုင်မှာဖြစ်တယ်လို့ကြိုတင်ပြီးနမိတ်ပြောပြပါစီလူငယ်တို့အားလုံးနှိုးကြကြပါစို့ရဲရင်ကြပါဆုံးဖြတ်ကြပါအခုဘုံမှာကြောက်လာတဲ့တမိုင်းမီတာဝန်တွေကိုဘလောက်ပါဝင်ထမ်းဆောင်တယ်လဲဆိုတဲ့ပေါ်မူတည်ပြီးလူတယောက်ရဲ့တန်ဖိုးကိုတတ်မှတ်တာဖြစ်တယ်လို့
ရှိစာစုကြီးတွေပြောခဲ့ပါတယ်တန်ဖိုးရှိတဲ့လူငယ်တွေဖြစ်ပါစေလို့ကျွန်တော်မျှော်လင့်ပါတယ်။ Okay, Dara Boyne News in Yibo Lalendor Yapir Bono. Ero di Maro Alon Shimbia Bida Pete Dredge on Nale Meru Yongi Devono. Ero the Choria di Pidusi Ubri Governo, Machila to the Banojo, not a Pidusi Ubri Go, the Miauri and the Tolendor Yachin of Piabi Jimano, Mati de Lutobono. Angino Simel to Ekan City, Pidusi Muda Ubri are Natana Saligune, Pewai Nase Anima, Sante Anna di Jan Tamate, a major Nazar Ubri Tolavi, Peter Domino, Pidusi, Mawimania, Pitomino, Mawimania, Six and Ashimari, Passan Laturi Miaro, no? Sante Anna Tahunlavi Pite, Pidusi Muda Ubrigo, Natana Zabine, Noembala Lianima, Nangano Agent Diane, Pomu Ekansi, Ubri Ma, Nasakunim Yenza, Natana Sapin, Jatan Target and Pippi. Yenwe Boma Day, Boma Way Kawaya, a Gulu, Satin Anna Rijal, the Merchant Pipari. Low at the New Rimya, Low Tong Loninya, a Major Naza, a main at New Zaza Nyago, Gawai Wanitanaga, Sellet Topian Bidon Melo, Diavari. Yazu the Mrap Yamanangano, where Zimo Tigan Uri Boma, Doya Shisangama, Yazu the Mrap Yamanangano E, Lola Ye, a Toja Anane. Name ye didn't come ye to go. Gagwe, some show ye dee. Nine ye dana e, downway pity ulagang. Boma, don't ye shit a tama. Nine ye dana dee. Ubi, beat handsome yan and ye. Sipping ya, din zane. Nine ye no gagwe dre. Simu tay and downway shit ulagang. Ya tan tabi. Be do simu dan ubi ye, need em by ma. Nine ye dana dee. Be our zoom bugway ye. Die dance in your moon bugway ne. A toja anna didn't come ye sure. Do down with ye don't mago, sound to ye down when she a drain. Yen down will go, turns on nigh a lunga, sipping ya thin giant eh, nagging all gagway a drain. Simu turns on nigh ye, ubi piatan ya jim pizza, the map piatan jim yan and ye, sound ya jim pizza, taro, yawry, the pulling door have on. D. Pidusi ubi piatan like a camaro, but the musuara on. ရှင်လိုညင်းလို့မရတော့ဘူးရှောင်လို့မရတော့ဘူးเนาะသူတို့တွေ့ရင်သူတို့ရဲ့လက်ထက်မှာပဲရှိတယ်ဘောเนาะအဲ့တော့ဒီဘိုးကြီးမျိုးစစ်ပြောသလိုဘောเนาะရင်စုံတော့ခြေလက်ကလူတွေခြေလက်ကလူငယ်တွေတွေပို့ပြီးခံစားဘောเนาะအခုလဲခံစားနေရတာပဲเนาะဒါပေမဲ့ဥပဒေထွက်သွားပြီဖြစ်တဲ့အတွက်ဘောเนาะအရင်ကလိုရှောင်လွဲတာတွေလက်ထရိုတွေမရတော့ဘူးเนาะအဲ့ဒီဥပဒေနဲ့သူတို့ကင်ပေါ့တော့မှာဘောเนาะအဲ့တော့